တစ်ခုဆိုတစ်ခုပေါ့နော်အမေချက်တဲ့ဟာမျိုးဆိုကိုကကြိုက်တယ်လေကြိုက်တော့အမေမရှိတော့တဲ့အချိန်တွေကနေစပြီးအဲ့ဒီစိတ်သားဟင်းကိုမစားတော့ဘူးဘာဆိုလို့အမအကယ်ဒမီရတဲ့အချိန်ပေါ့နော်အမထက်တော့ပိုပျော်တဲ့သူတယောက်အနေနဲ့သူကရက်တီပေးခဲ့တယ်ပေါ့နော်အဲအဲ့ဒါဆိုအရန်တတိယတဲ့တီလေးပဲလူလူជីជីပဲလူလူဖိနေအမေနာမည်နဲ့ပဲလူပေးရပါဘူးချိန်ချိန်အမအတော်ထက်ကိုသူတို့အတွက်ကိုရစေချင်တာပေါ့နော်မရှိတော့မှချစ်လို့မရတော့တဘဝမှာတစ်ခါပဲဆုံရတယ်မိပါတယ်ပါအဲ့အဲ့တော့လေဟိုအမကလေဟိုခုနောက်ပိုင်းကျရင်ဘာနဲ့အမေဆုံးသွားတဲ့အချိန်ပေါ့နော်မလူဖြစ်ခဲ့တဲ့ဟာမျိုးလေးတွေအလူမျိုးလေးတွေကိုအမပို့ပြီးတော့ဦးစားပေးလူဖြစ်တယ်အဲ့အဲ့ဒါလေအဲ့တော့ယောဂီဆောင်လေးပေါ့နော်ယောဂီဆောင်လေးကသူတို့တက်ရှိထင်ရှားရှိနေတဲ့အချိန်တော့မလူဖြစ်တဲ့အလူလေးပေါ့ဆိုတော့အဲ့ဒီအလူလေးကိုအမလှူပေးခြင်းနဲ့နောက်အမနဲ့ဖိတ်လို့ဖြစ်နေတဲ့ဖုံကြီးဖုံဖုံပေါ့နော်အဲ့ဖုံဖုံကလည်းသူကမြေပေးတယ်အမကိုမြေပေးတယ်နေလို့နေလို့ချင်တာလို့ဆိုတော့အာမြေပေးတော့အမအဲ့ဒါလေးကိုအဲ့ဒီမြေကွက်ကလေးကိုအမအမျိုးသမီးယောဂီဆောင်လေးပေါ့နော်အဲသုံးတက်တိုက်အမအမတီတာပါကျန်တဲ့သူတွေလည်းပါပါတယ်အမမတီကိုရသိမ့်တရာပါရတဲ့ပတ်စံလေးတွေပေါ့နော်ရတဲ့ပတ်စံလေးတွေကနေပြီးတော့ဝေပုံကြလေးတွေခွဲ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 စူပြီးတော့ညားလာပြီးဆိုရင်အဲ့လိုမျိုးလေးတွေကပီးထိုးပြီးတော့ပေါ့နော်လှူပေးခဲ့တာပေါ့နော်အဲနောက်ထပ်လည်းထပ်လှူပေးဖို့အစီအစဉ်တွေလည်းရှိပါတယ်အမလှူတာလေးအမအတွက်ဆိုတာထက်ကိုပေါ့နော်ဟိုဘာကြောင့်ညာကြောင့်ထက်အဲ့ဒီအကြောင်းကြောင့်နေမပါဘဲနဲ့အဖေနဲ့အမေအတွက်ကိုပဲဘယ်ပဲလှူလှူပေါ့တီတီလေးပဲလှူလှူជីជីပဲလှူလှူဖေနဲ့အမေနာမည်နဲ့ပဲလှူပေးတာပါအခုချိန်ထိအမအတွက်ထက်ကိုသူတို့အတွက်ကိုရစေချင်တာပေါ့နော်အမအသက်40ပေါ့နော်အသက်40လောက်မှာခွဲခွာသွားတာပေါ့အာသူတို့ထွက်သွားတဲ့အချိန်ကလည်းအရန်ကိုဆောလွန်းနေလို့အမအတွက်ခံယူတဲ့အသက်60ကျော်လေးပဲရှိသေးတယ်နှစ်အောင်စလုံးကပေါ့နော်အဲနှစ်အောင်စလုံးကလည်းတစ်နှစ်နဲ့၈လပဲကြာတယ်တယောက်နဲ့တယောက်ခွဲထွက်သွားကြတဲ့ဟာဆိုတော့လေဟောအမသူတို့ရှိတဲ့အချိန်တုန်းကလည်းအမကလေးတယောက်လိုပဲဟိုပတ်စံအစသူတို့ကပဲ깟တယ်အမက깟လို့မရဘူးပေါ့နော်အဲရတဲ့ပတ်စံဆိုလဲတရုတ်ဆောင်ကြီးဆိုလဲသူတို့ပဲ깟တယ်ဝယ်စရာချမ်းစရာရှိရစားစရာတောက်စရာဆိုလဲသူတို့ရှိရပဲလက်ဖြန့်တောင်းရတဲ့ဘဝအိမ်မှာမရှိရမရှိဘူးဒီပိုင်းလေကိုလည်းမသိဘူးအဲသူတို့မရှိတော့တဲ့အချိန်ကျမှကိုကလူကြီးစပြီးပြန်လောက်ရတဲ့အချိန်ကျတော့အခက်ခဲလေးလည်းနည်းနည်းရှိတယ်ပေါ့နော်တခုခုဆိုလဲသူတို့ပြန်ပြီးသတိရတယ်သူတို့ရှိစေခြင်းနဲ့သူတို့ရှိရင်ကောင်းမှာပဲဆိုတဲ့ဟာမျိုးလေးတွေအနည်းဆုံးတော့ဟိုသူများမိဘတွေကို80 80လောက်တွေ့တဲ့အခါကျရင်ကိုမိဘကိုပူလွမ်းတယ်ပေါ့နော်သူတို့လည်းဒီလောက်အနေထားထိနေသွားနိုင်ရင်ကောင်းမှာပဲလို့ပေါ့ဒါပေမဲ့လည်းဟိုတရားသဘောရတော့အားလုံးကသွားကြရမှာပဲလေနေတာနဲ့မျက်နှာပေါ့နော်အဲ့မဲ့အဖေနဲ့အမေနှစ်ယောက်စလုံးကလည်းဟိုအဖေဆိုလည်းအိတ်နေရနဲ့ဆုံးသွားတယ်အမေဆိုလည်းဘာမှမခံစားရဘဲနဲ့တရက်သေးပဲပေါ့နော်အဲ့လိုမူးလဲသွားပြီးတော့အာပရက်ရှာပြန်မတက်လာတော့ဘူးဆိုတော့ဟိုနေအောင်ဆိုတော့ဘာမှတော့တိတ်မခံစားရဘဲနဲ့ဆုံးသွားတာဆိုတော့ကိုကပြန်တွေးတာပေါ့နော်လွမ်းတဲ့စိတ်ကိုလည်းသူတို့လေးတွေစိတ်ယုံနေတက်ပြီးတော့အဲ့ဒီထိုးဒရစ်တွေသွင်းအဲ့လိုစိတ်တွေချိန်နေရတာလည်းစာရင်တနေ့တော့သွားမယ်လမ်းပဲလူတိုင်းသွားမယ်လမ်းကိုညင်ညင်တတလေးနဲ့သွားတယ်လို့ပဲကိုကကိုပြန်ဖြေပြီးတော့ပဲအခုချိန်ကြီးနေခဲ့ရတာပေါ့အဲ့လိုသူများမိသားစုတွေပျော်ရွှင်နေတဲ့အချိန်မျိုးတို့နောက်ကိုအခက်ခဲရှိတဲ့အချိန်တွေအဲကိုတိုင်မင်းစရာရှိတဲ့အချိန်တွေကိုမှအစ်စ်မပြေတဲ့အချိန်တွေဆိုရင်သူတို့ကိုတတိယရတယ်။အရင်အလီကအိမ်ကြီးချက်ကောင်းတာလား။အမေကဟိုဘယ်လိုခေါ်မလဲ။ဟင်းချက်ကောင်းတာတော့မဟုတ်ဘူး။ဒါပေမဲ့တစ်ခုဆိုတစ်ခုပေါ့နော်။အမေချက်တဲ့ဟာမျိုးဆိုကိုကကြိုက်တယ်လေ။အဲ့တော့အမေမရှိတော့တဲ့အချိန်တည်းကနေစပြီးအဲ့ဒီစိတ်သားဟင်းကိုမစားတော့ဘူးဟိုနှစ်တော်တော်ကြာပြီ6နှစ်လောက်ရှိနေပြီပေါ့နော်စားလို့လည်းမပြောင်းစားလိုက်ရင်အဲ့လိုလေသူ့ကိုလည်းလွမ်းတယ်လို့သူ့အရသာလည်းမတူတော့အစ်စ်မပြေဘူးပေါ့နော်ဒါပေမဲ့ကဲငါလည်းစိတ်သားစားခြင်းနဲ့ဆိုပြီးတော့အမေကသင်ပေးသွားတာတကယ်ကိုလက်ထပ်ပြီးသင်ပေးသွားတာဘာပြီးရင်ဘာချက်ဘာပြီးရင်ဘာထည့်ဆိုတဲ့ဟာမျိုးတွေအဲ့ဒီဟာမျိုးလေးချက်တာပေါ့နော်အဲ့ဒီနေ့ကတော့မှအဲ့သုံးလုံးစားပြီးအဲ့ဒီဘူးကကုချင်းတီအမတ်တရားဆိုရေခဲ့တာထဲမှာသိတာပရိုဇက်ထဲမှာခဲထားတယ်ပေါ့နော်မစားဖြစ်တော့ဘူးဒါဆိုရင်စိတ်သားဟင်းကိုပြန်ပြရရင်ကစားဟင်းကိုစားမိတယ်ပေါ့နော်အမေကိုအမေတတိယနဲ့
ဟုတ်တယ်စိတ်သားရင်းကိုစားမိရင်မေးဘူးအမြဲတတိရတယ်အဲဟိုအကျော်စားရင်အဖေကိုတတိရတယ်ပေါ့နော်အပါကိုတတိရတယ်အပါကအကျော်ဆိုရင်စီဂျူသမားဆိုတော့စီဂျော်နဲ့မတည့်ဘူးဒါပေမဲ့သူကစီဂျော်အရန်ကြိုက်တယ်အစီကိုရွှဲနေအောင်ထည့်ပြီးတော့အဲ့လိုမျိုးထမင်းနဲ့အကျော်နဲ့စားတတ်တဲ့အချင်းရှိတော့လေဒီလိုပါပဲတိုက်ဆိုင်တဲ့အရာတွေမြင်တိုင်းပေါ့နော်ဟိုအပါနဲ့မေကိုတော့နှစ်တည်းဘလောက်ကြာကြာသားသမီးတယောက်အနေနဲ့ခုချိန်ထိတော့လွမ်းနေတာပဲလေအမစရာကောင်းတဲ့အမတ်တရားရေဆိုဟိုအပါဆိုရေလို့အမအကယ်ဒမီရတဲ့အချိန်ပေါ့နော်အဲဆိုဟိုအမထက်တော့ပိုပျော်တဲ့သူတရားအနေနဲ့သူကရက်တီပေးခဲ့တယ်ပေါ့နော်အဲအဲ့ဒါဆိုအရန်တတိယတဲ့အမေဆိုလဲအဲ့လိုရှူတင်ပေါ့နော်ခါလေးဖြစ်ဖြစ်စားကျင်တယ်ဆိုတဲ့အရာတိုင်းလေးတွေတခုခုလိုအပ်ရင်အမေကအမြဲထွက်ဝက်ပေးတယ်အခုဆိုရင်ရှူတင်လာရင်လဲကိုကတယောက်ထဲကိုအဖော်လဲမပါဘူးပေါ့နော်ဆိုတော့နောက်အခုနောက်ပိုင်းကျတော့ဘာတတိယလဲဆိုတော့အမအဖေနဲ့အမေရှိတော့ကားမမောင်းခဲ့ရအောင်ပေါ့နော်အမကသူတို့ကတခုခုဖြစ်မှဆိုလို့လုပ်ငန်းခွဲမှာတခုဖြစ်မှဆိုလို့အသမီးကလှုပ်လှုပ်နေရတာအမြဲတမ်းစဉ်းစားနေရတယ်ပေါ့နော်ကားမောင်းသွားတဲ့အခါကျရင်အဲ့စဉ်းစားတာနေဆို accident ဖြစ်မှဆိုတယ်ဆိုတဲ့အတွေ့နဲ့အမအရန်မောင်းချင်တယ်ကားဟုတ်အဲ့ဘာဖြစ်လို့လဲဆိုတော့သူအဲ့အချိန်မှာသူများမင်းသမီးတွေအကုန်လုံးကကိုကကိုကားမောင်းပြီးလာတဲ့အချိန်ဆိုကိုလည်းကားမောင်းချင်တာပေါ့နော်အဲ့ရပေးမမောင်းအဲ့သူတို့ဟိုအဖေရောမေရောမရှိတော့တဲ့အချိန်ကြတော့မှအမကားအခုမောင်းရတာပေါ့နော်ဆိုတော့တယောက်တည်းကားမောင်းပြီးထွက်သွားတဲ့အချိန်တိုင်းအဖေနဲ့အမေကိုတတိရတယ်။အော်ငါအဖေနဲ့အမေကိုကားမောင်းပြီးပုတ်ပြီးချင်လိုက်တာ။အဖေဆိုရင်လည်းအမရှူတင်နားတဲ့အချိန်ကို तू ကစောင့်နေရလေ။ဘာပြောလို့လဲဆိုတော့ तू ကအဲ့နားတဲ့အချိန်ကြမှာအမကရှူတင်နားတဲ့အချိန်ကြမှာ तू ကအဲ့ဒီကားကိုယူပြီးတော့အပြင်ထွက်ရတာဆိုတော့အဲအမဘယ်နေနားမလဲ။ तू လာလာမေးမေးပြီးအဲ့နားမရကြမှာသူကကားနဲ့သွားတာဆိုတော့အော်ငါဒီအချိန်ငါကိုယ်တိုင်ကားမောင်းလို့ရတဲ့အချိန်ကျရင်ငါအဖေကိုခေါ်ပြီးတော့ဖျားလေးသွန်းချင်လိုက်တာငါအဖေတောက်ချင်တဲ့လက်ဖေးဆိုင်လေးမှာသွားထိုင်ပြီးတော့တိုက်ချင်လိုက်တာပေါ့နော်အမေဆိုလည်းအဲ့လိုမျိုး shopping mall သွားချင်တယ်ဆိုရင်အာခါကြရင် driver ကိုစောင့်ရတယ်ဆိုတော့ driver မလာရင်လည်းမသွားဘူးပေါ့နော်ဆိုတော့ငါကိုယ်တိုင်မောင်းတဲ့ချက်အမေသွားချင်တဲ့ဈေးလေးတွေလိုက်ပို့ပေးချင်တယ်ပေါ့နော်အဲ့လိုမျိုးတော့လွမ်းတာပေါ့တိမိဘဆိုတာမျိုးကတော့ပေါ့နော်အားလုံးကစိုးရိမ်တယ်လေကိုယ့်ရဲ့တာသမီးကိုကြီးကြီးငယ်ငယ်သူတို့မျက်စိရှေ့မှာကလေးလိုပဲမြင်နေတဲ့အတွက်သူတို့ကတခုခုဖြစ်သွားမှစိုးရိမ်လို့ပြောတတ်တယ်အဲ့ဒါကိုတာသမီးတယောက်နေနဲ့နေရာတကာလိုက်ပြောနေတာပဲဆိုတဲ့အတွေ့မျိုးအမတို့ကိုယ်တိုင်လည်းတွေးခဲ့မိတယ်ဒါပေမဲ့သူတို့မရှိတော့တဲ့အချိန်ကြတော့မှအမတို့ကနားလည်ခဲ့တာပေါ့နော်ဟိုရှိနေတဲ့အချိန်တော့မသိဘူးဒီလိုပဲဒီအခုကလေးတွေဆိုလဲရှိနေတဲ့အချိန်မသိဘူးဟာနားပူတယ်ဟာအဖေကပြောလိုက်တာအမေကလည်းပြောနေတာပဲအဲ့ဆိုမဟုတ်ဘူးဟိုဥမာကလေးတယောက်ပေါ့နော်ဖုန်းနေရွက်ကြည့်နေတယ်ဆိုဟဲ့ဖုန်းမကြည့်တော့ပြောအာအမေကလည်းနေရာကလိုက်ပြောနေတာပဲအမှန်တော့ဖုန်းမကြည့်နဲ့အချိန်နဲ့ကြည့်ဆိုတာကစိတ်ပူလို့ပြောတာလေမျက်လုံးမကောင်းတာတော့ပြတ်သွားမှာတော့ပေါ့နော်ကလေးတွေကိုကလေးတွေကမိဘရှိနေတဲ့အချိန်တော့ကမိဘတန်ဖိုးတိတ်မသိကြအောင်အမတို့ကိုယ်တိုင်ကလည်းအဲ့လိုပဲဖြစ်ခဲ့ပူးတယ်အဲ့တော့အမတို့ကကိုချင်းစာပြီးတော့အမတို့နဲ့ကိုတွေ့ပေါ့နော်အမတို့ကပြန်ပြီးပြောချင်တာမိဘတွေရှိတဲ့အချိန်မှာမိဘတွေရဲ့စကားကိုသေချာနားထောင်မှာမိဘတွေကချစ်လို့ပြောတာပါသူပဲမိဘမှမုန်းလို့ပြောတယ်မိဘဆိုတာမရှိဘူးစိတ်ပူလို့ပြောတာစိုးရိမ်လို့ပြောတာချစ်လို့ပြောတာပေါ့နော်အဲ့တော့မိဘတွေရှိနေတော့မှချစ်ပါစကားနားထောင်မှာပူချစ်ပါမရှိတော့မှချစ်လို့မရတော့ဘူးတဘောကမှတစ်ခါပဲစုံရတယ်မိဘတွေပါ